ရန်ကုန်နောက်ပိုင်းခရိုင်ဘဟလူထုခြေပြဘူဌာနကွန်မြူနတီစင်တာတွင်ယနေ့ညနေ 9:00 နာရီကရာသီတော်ကွေးအကြောင်းတည်ကောင်းစရာအသိပညာပေးတော်ရှုခြင်းမပြုလုပ်ခဲ့ပါတယ်။ဆိုပါတော်ရှုစနေပေါ်တွင်ရန်ကုန်နောက်ပိုင်းခရိုင်ရုံးမှတော်တော်ရာဝင်းပြင်းနှင့်ဇာရီစရာအောင်ကောင်းဘိုးတို့ကရာသီတော်ကွေးယောဂအကြောင်းရာသီတော်ကွေးယောဂလက္ခဏာများတကွေးမဖြစ်အောင်ကာကွယ်ရမယ့်နည်းလမ်းများနဲ့လိုက်နာဆောင်ရွက်ရမယ့်ချက်များတို့ကိုယခုလိုအချက်တဝန်းအသိပညာပေးဆွေးနွေးခဲ့ကြပါတယ်။ရတယ်ဖြစ်တာပဲဆိုတော့မိရှင်ပြီးကြတော့ချုပ်ချက်သိကြတော့ဘုံရတယ်မဖြစ်တော့ဘူးအဲ့တော့ကျွန်တော်ဂျွန်လာနေဒီမှာဆက်တော့လာအဲမှာဖြစ်တယ်ဖြန်းတာဖြန်းတာလည်းကိုယ်တက်တက်ကြိုက်တယ်အဲ့ဒါကတော့ရာသီတော်ကွေးရောဂါလက္ခဏာလေးကိုပြောပြပေးပါဦးဆရာရှင်ကျွန်တော်ယောဂလက္ခဏာမှတ်တမ်းဒီမှာမရှိဖြစ်တယ်ဆိုတော့ဒီပြပစရာကျွန်တော်တကယ်ဖြစ်နေဆိုတဲ့ကိုယ်လာရဲ့စာကြတဲ့တုန်းကဆိုတော့ကျွန်တော်ကဒီကြကိုလုံးချုံနေပါ့မို့လို့အဲ့တော့ဟိုကောင်းလာတော့အပြင်ထွက်ဖို့တော့အချိန်ပေးချင်တာပေါ့ဒါပေမဲ့တွားပြီးအလုတ်ကလောက်ရမယ်တွားမှုဆိုတော့ကိုကိုကိုကျိုးတက်ပါဘူးကျိုးရင်ပြည့်စုံပြီးသားပါဘူးအထင်ကြီးတာလို့ပေါ့နောက်တစ်ခါဒီတတိယမှာကိုကိုကိုပြည့်ဆက်လာသူကျောင်းသွားပြီးကျောင်းသွားတဲ့ခါမှာဆိုတတိယမိဘတွေကသိတာကိုကတတိယဖြစ်နေတယ်ဆိုကြည့်ရတယ်ပေါ့တတိယမှာဖြစ်တဲ့ကျိုးရတာဝင်ပြီးလို့အဓိကတော့မိဘဒီကျမ်းမရဲ့ပြည်နာကိုရှိဖို့ဖြားတဲ့ဒါတဲ့အတွက်မှာဖြစ်ပြီးဆိုတာတစ်ခါပဲဒါရာသီတုပ်ကိုရေးဆိုတော့တိဆိုတော့ဖေးလီထိုးတာတော့တပိုင်းသားအဲ့ရာသီတုပ်ကိုပြစ်ခင်မှာလည်းကျွန်တော်ကျိုးရတာကိုရေးထိုးတယ်အဲ့တော့ဗက်စကစ်တစ်ခါလို့ခေါ်တော့အဲ့ကျိုးရတာကိုရေးထိုးထားရင်တော့ကလေးတွေပေါ်ဒီလိုကဘူဘူထိနေတယ်ပေါ့အဲ့ဒီကျွန်တော်တို့မူရင်းမှာဖြစ်တတ်တော့ရာသီတုပ်ကိုရေးရူတုပ်ကိုရေးအဘိရောဝမ်ပြဝမ်ရှောလာရောအသေးရောက်တော့အတောင်းအောင်ဖြစ်တယ်ပေါ့အဲ့ဒီမှာသိချင်ဘူးကအဆုရောဂါကြီးဖြစ်မှာလားကနမိုးနီးယားမဖြစ်အောင်ပုံယူဆက်ပြီးတော့ဘယ်လိုနေလာဆိုင်မှာခုနကတည်းကဆက်ပြုံးပြီးသွားတယ်အဲ့တော့စားတော့အပြစ်ချာအဲ့ဒါဒီတို့ဝီးဆိုတော့ဖြစ်မယ်လို့ကြိုးရဲစဉ်းစားမထားဘူးလို့ကာဝင်တဲ့နေဆိုအပြစ်ဆက်ရှိရတယ်ဘူးဒိုင်းလိုက်နိုင်တယ်ပဲအဲ့ဒီမှာသူချက်ပြီးတော့ဒါတော့ပါလို့ဆိုရင်အေးမခံဘဲရေချိုးတဲ့ချိန်အတိထားတက်ပြီးတော့အေးဟောက်ဟိုအစားတော့စားလိုက်ခံပါကိုကအားရှိတဲ့အစားစားဖို့လို့အားစားလိုက်တယ်ပြီးတာတော့အားရှိတဲ့အစားမျိုးစားဒီချိန်မှာကျွန်တော်ကိုယ်ကလည်းလဲသွားပြီအဲ့ဒါစားမယ်ဟုတ်တယ်အမင်းစားတိုင်းမှာတက်တော့ပြီဘုံတက်တော့ပြီပေါ့အဲ့ဒါကြီးကိုဖြစ်စားဖို့ဒါပြီးတော့ရောဂါကောက်ဖို့ဒီတက်တယ်ပါတော့နော်တက်ပြီးတော့ရေနနဲ့တော့ရေနှင်းမှုရရှိပြီးအဲ့ဒါရှိရတာမကောင်းဘူးဒီလိုမျိုးရရှိပြီးပေါ့ဒီမဲ့မဲ့တော့ဒီလိုလိုရှိရင်ဒါကျွန်တော်တို့ဇာတိတုံးကြီးကိုပို့တော့ကောင်းခံနေပါတယ်ပြောလာတယ်ပြောချင်ပါတယ်ကျွန်တော်အကြံပြုချက်ကတော့အေဝဝအိပါလို့ပဲကျွန်တော်အကြံပြုရတယ်ယူချွေးအောင်လည်းပြပါလို့လည်းအကြံပြုရတယ်အခုတော့ဒီလိုမျိုးပြောရအောင်ဆရာကပြောချက်ပါတယ်ဟုတ်ကဲ့ဆရာကကြိုးစားပါပြန်ကြိုင်းနေမြူဆန်ဦးစီးဌာနရန်ကုန်နောက်ပိုင်းခရိုင်ဘဏ်လူထုခြေပြဘူဌာနကွန်မြူနတီစင်တာတွင်ပြည်သူများအသိများတူပေါ်ရရှိစေရေးအတွက်ဟောပြောပွဲများပြပွဲပြင်ပွဲများဒေါ်ရှုများစကားဝိုင်းများစာဖတ်ဝိုင်းများနှင့်သင်တန်းများကိုစဉ်ဆက်မပြတ်ဆောင်ရွက်ပေးလျက်ရှိပါရရှင်။